ောင်းလိုက်ဘလောက်တနာရကောင်းလဲဆိုအရက်ကလည်းမမီဒီကလည်းမမီတဲ့ခါကျအချစ်ပွဲလဲရှုံးတယ်စစ်ပွဲလဲရှုံးတယ်ရှင်ဝေးတမရယူကြီးဝေချုပ်ယူကြီးနော်မအာလာရဲ့မိမကျူကျူလာရဲ့ပထမလင်းရဲ့နာမည်ဟာတဲ့ကြော်စရာတဲ့အဲ့ကြော်စရာဆိုတော့ပါသုံးလုံးပါတီမှာပါသုံးလုံးပါတီမှာတတ်တခိုင်နဲ့အတူတူအဲ NLD ကိုဝင်လာပြီးတော့တတ်ရှို့ပြီးတော့လှုပ်ရှားမရလို့ထွက်သွားတဲ့အကောင်အဲ့ဒီကြော်စရာဆိုတဲ့လူရဲ့အဲတားကမိုးရံစွန်မိုးရံစွန်ရဲ့အဖေကအဲ့ဒီကြော်စရာနော်အဆိုတော်မြမတန်မှာခိုင်ဝါဆိုတဲ့တချင်းအဆိုတော်ရဲ့ယောက်ျားကြော်စရာမိုးရံစွန်ရဲ့အဖေကကျူကျူလာရဲ့ပထမလင်းနဲ့ဒါတရင်တူးနော်မိုင်းကမှချလာနောက်ပြီးတော့မင်းအောင်လိုက်ဘလောက်တနာရကောင်းလဲဆိုအရက်ကလည်းမမီဒီကလည်းမမီတဲ့အခါကျအဲ့ဒီ sorry ပါအဲ့ဒီကျူကျူလာရဲ့တမီးဖြစ်တဲ့ခင်တီတီတမွန်ကအရင်ယောက်ျားအဲ့ဒီကျော်စေရရဲ့တမီးတဲ့နော်မင်းအောင်လိုက်ရဲ့သားသမီးနှစ်ယောက်ကတယောက်နဲ့တယောက်ရုပ်လည်းမတူဘူးတဲ့မင်းအောင်လိုက်ရဲ့ဘဝအရက်ကလည်းမမီယူလာတဲ့ကျူကျူလာလည်းအရင်ကျော်စေရဆိုတော့เนาะမိုးရံစွန်ရဲ့အဖေနဲ့အာညားမှုတဲ့ပြဿနာတွေကအဲ့လိုမျိုးเนาะအဲ့ဒီကျော်စေရဆိုတာကအစိုးရခိုင်ဝါရဲ့ယောက်ျားเนาะ PPP ဆိုတဲ့တပ်တက်ခိုင်ပါတီရတဲ့ကျွန်တော်အစိမ့်နေဟဲ့ငါတက်ငားလိုက်တာဟဲ့ကျွန်တော်ကိုးပွင့်နေတဲ့အဘာတွေကလည်းကြည့်လိုက်ပါဦးတန်းရွှေဆိုလဲကြိုင်ကြိုင်ရဲ့ကြိုင်ကြိုင်မှာလင်ပါတန်းဟိုမရပါခလေးတွေနဲ့ဟယ်လိုအဲကြိုင်ကြိုင်မှာဟိုခလေးတန်းတယောက်ပါလာပြီးတော့နောက်ကချွေခေါ်ကြီးတွေရုပ်ဆိုးမကြီးတွေမွေးထားတာအခုမင်းအောင်လိုင်းကလည်းကင်တီတီတက်မွန်ရဲ့အဖေကမွေးရံစွန်ရဲ့အဖေတဲ့ဆိုတော့အဲ့ဒီကျော်စီကျော်စီရဆိုတာ PPP ကတတ်ခံပါတီကပဲဟာတဲ့ကင်တီတီတက်မွန်ရဲ့ကင်တီတီတက်မွန်ရဲ့အဖေတဲ့မင်းအောင်လိုင်းရဲ့ဘဝအရက်ကပုနော်စေဟိုဒီ DS အကြောင်းကိုဘလို့စင်းလာလဲမသိဘူးအခုဒီကျော်စရာဆိုတာကျူကျူခေါ်ရဲ့ပထမယောက်ျားတဲ့အဲ့ဒီခင်တီတီတက်မွန်ဆိုတာအဲ့ဒီကျော်စရာရဲ့တမီးတဲ့ MLA O ပဲအတင်လောကမင်းအောင်လိုင်းရဲ့ဘဝတော်ကြီးကိုဆိုးွားဒါကြောင့် तू ကအမုန်းပြားတွေတအားပွားနေတာအရက်ကလည်းမမိဘူးမိုက်ကင်ဘုန်းနဲ့ဆိုတော့လောက်ပဲရှိပါအဲ့လောက်လောက်လူကပြည်သူတွေကိုဘာဖြစ်လို့နေစားလေသူကအမုန်းတရားအရန်များွားပြီသူ့ဘဝကတော်တော်အဖြစ်ဆိုးနေပြီသူ့မိန်းမဒီကြွားစေရဆိုတော့မိုးရံစွန်အဖေအဲ့ရနေပြီးတော့ခင်တီတီတက်မွန်မွေးတယ်အဲ့ဒီပိုက်ဘော်ကြီးကိုမင်းအောင်လိုင်းကြီးကဖမ်းလိုက်တယ်နောက်ပြီးတော့အနောက်ကရေမွေးထားတဲ့ဝတ်တုံနဲ့အနောက်ကမွေးထားတဲ့ဝတ်တုံနဲ့အရှိအမွေးထားတဲ့ခင်တီတီတက်မွန်လည်းရုပ်လည်းမတူဘူးခင်တီတီတက်မွန်ရဲ့မျက်နှာအဲ့ဒီကြော်စေရမျက်နှာလည်းအမလေးအဘယေအဘယေဘဝဆိုးလာကြီးလားဘဝဆိုးလာကြီးလားစစ်တပ်ကလူတွေကပိုက်ပေါ်တွေပဲဖမ်းနေတာလားကြိုင်ကြိုင်ဆိုတာလဲအရှိမအကြိုင်ကြိုင်ဆိုတာလဲအရှိမလင်းကြီးနဲ့တားနှစ်ယောက်တဲ့လင်းကပေသွားလို့မဲနိုင်ပြီးတော့တန်းရွှေယူထားတာအဲ့တော့သူ့ဘဝသွားနေပြီနော်အမုန်းတရားတော်တော်များနေပြီအမုန်းကြောင့်ဖြစ်တဲ့တိုင်းပြည်ကို abuse လုပ်တာ तू ကအရက်ကလည်းမမီနော်ယုတ်ကလေးကလည်းဟိုဟာမဖြစ်ဆိုတော့အစိမ့်တရဲတွေတို့အဘရဲ့ဘဝကိုလည်းကြည်ပါအောင်လို့နော်တို့အဲ့ကြော်စရာပြောတယ်တဲ့ချိုးမိုင်းမိုင်းတော့မသိပဲနဲ့တဲ့မင်းသားလှုပ်ရှင်တဲ့ကောင်းနဲ့ဖမ်းနေတဲ့ချိန်လာဖမ်းတဲ့ကျူကျူလာလင်ကြီးကကျူကျူလာလင်ကြီးကမင်းအောင်လိုင်းဟိုချိုးမိုင်းမိုင်းတော့မသိပဲနဲ့အဲ့ပဲလဲစစ်တပ်ကပဲအရင်တော့ဘိုးမူကြီးရောက်ဆိုလားမသိအာချိုးမိုင်းမိုင်းတော့မသိပဲနဲ့တဲ့မင်းသားလှုပ်ရှင်တဲ့ကောင်နဲ့အဲ့တော့စစ်ပွဲလဲရှုံးနေချိုးမိုင်းအဖေဟေးဘာလို့ဖြစ်နေတာတော့ကျွန်တော်လည်းပြောမတတ်ဘူးအခုတော်တော်များလည်းဖုန်းဆက်ပြီးမေးကြတယ်အာကိုဘူးကျော်ရေးမင်းအွန်လိုင်းလှုပ်ချန်ခံရတယ်အာပြီးရင်ဒီမှာစစ်တပ်ထဲမှာအချင်းချင်းအာဏာသိမ်းနေကြတယ်ကျွန်တော်လည်းတည်နေတာမှာလေဒါကျွန်တော်မအောင်ဒီရပိုင်တော့တင်မှာဗီဒီယိုဖိုင်နဲ့မတင်ပြဘူးဆိုပဲကျွန်တော်နေတဲ့နေထောင်တယ်ကျွန်တော်အမြင်နဲ့ပြောရရင်ဖြစ်မှသာဖြစ်ရောပဲ
အခုလောဆယ်မှာသူတို့ဖြစ်နေတဲ့ဒီအာနာသိမ့်နဲ့အချင်းချင်းအာပြီးအလုံးချက်ခံရတယ်ကျွန်တော်ကောင်းလို့မထက်ဘူးကျွန်တော်တို့ကိုယ်တည်းဒီကိစ္စမျိုးကောင်းလို့ထည့်လိုက်ပြီးတော့တော်လိုင်းလောက်ခဲ့တဲ့လူတွေမဟုတ်ဘူးအခုသူတို့အချင်းချင်းလောက်ချန်တယ်တော့ဖြစ်ပြောသူတို့အချင်းချင်းနေရာယူတယ်ဖြစ်ပြောဒုတိယမင်းအောင်လိုင်းလေးဖြစ်လာပါမယ်အဲ့တော့ကျွန်တော်တို့ဒီပြည်သူလူထုကမွေဝါးဝါဖို့လိုအပ်တယ်ကျွန်တော်တို့အားလုံးလုပ်နေတဲ့ revolution ကကျွန်တော်တို့ဒီစစ်အာဏာရှင်စနစ်အားနေခဏခဏအာဏာသိမ်းတဲ့စနစ်ပေါ့ဗျာအာဖုံးမွေလင်းဖြောင်းရရင်တော့ဒီ revolution ကြောင့်လှုပ်ဆောင်တယ်ဆိုတာကခဏခဏ military cough လုပ်နေတဲ့ဒီလူတွေကိုကျွန်တော်တို့နောက်ထပ်မလုပ်ရအောင်လုပ်တာပါကျွန်တော်တို့က democracy လိုချင်တယ်ကျွန်တော်တို့ဒီနိုင်ငံသားတွေနဲ့ international အစစ်အမှီကိုနိုင်ငံကိုအစစ်အမြင့်နဲ့တိုးတက်စေချင်တယ်ကျွန်တော်ပညာရေးတွေအစစ်အမြင့်ချင်တယ်လူနေထိုင်မှုစနစ်တွေအစစ်အမြင့်ချင်ဒါကြောင့်ဒွန်းလာတာဖြစ်ပါတယ်အဲ့ကြောင့်မို့ကျွန်တော်အခုတခုတော့မြင့်တရရခင်ချင်တာကအခုလက်ရှိပေါ်ပေါက်နေတဲ့တဲ့င်းနေမှာအာမင်းအောင်လိုင်းကိုတခြားလူပဲအာပျော်စရာမဟုတ်ပါဘူးအဲ့လူကတည်မှန်မို့လို့ပါတယ်မင်းအောင်လိုင်းကိုအာနာစိမ့်ပြီးနောက်လူကတည်မှန်ရင်တော့ကောင်းတော့ဗျာတည်မှန်မယ်ဒုတိယမင်းအောင်လိုင်းကိုလည်းလုံးတော့ဘာမှကောင်းမှာမဟုတ်အဲ့တော့အများကြီးဝန်းလဲမစားပါနဲ့အများကြီးဓာရီကိုကြားတာနဲ့ဟိုနေမဖြစ်ပါနဲ့ဒီစစ်တပ်ကကောင်းတယ်ဆိုတာသူတို့ကဒီယဉ်ကျေးမှုတွေမှာသူတို့ရဲ့စစ်တပ်ကချာတွေမှာမျောပြီးတော့စီးနေလိုက်ပါတာကောင်းတယ်တကောင်းမှမကောင်းဘူးကျွန်တော်လုံးဝမအဲ့တက်မတော် reform လုပ်ဖို့တော့ကျွန်တော်တို့ကတိုက်ခိုက်နေတာနောက်တစ်ခါမှဖြစ်အောင်ဒီတက်မတော်ကိုကျွန်တော် reform ပြန်လုပ်ပေးရမှာအဲ့ဒါကိုနားလည်ထားပြီးပါအခုကျွန်တော်ကျင်းနေရုပ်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 နဲ့တော်တော်များများလမေးကြတယ်မသိဘူးမင်းအောင်လည်းပြုတ်သွားနေတာနဲ့ဆရာနာရှင်စနစ်ပြုတ်သွားတာမဟုတ်ဘူးဆိုတော့ကျွန်တော်ညီကောင်မောင်တို့မှနားလည်စေချင်တယ်အဲ့ဒါလေးကတော့ကျွန်တော်အဓိကထားပြီးပြောပြရစီအခုလက်ရှိမှာကျွန်တော်တို့လုံးရမယ်ကျွန်တော်တို့အာယုံစူးစမ်းရမယ်ကဏ္ဍကကျွန်တော်တို့တွေအခု EAO တွေနဲ့ PDF တွေနဲ့ပေါင်းတိုက်နေတယ်ကျွန်တော်68.8ရာခိုင်နှုန်းကျွန်တော်တို့နိုင်ငံကိုကျွန်တော်တို့စိုးမိုးထားနိုင်ပါပြီ 67.7 ပေါ့နော်အဲ့ဒီဟာကိုကျွန်တော်တို့စိုးမိုးထားနိုင်တော့အဲ့ဒါပို့ပြီးစိုးမိုးဖို့ကျွန်တော်တို့ဘယ်နေရာမှာကူရမယ်ဘယ်နေရာမှာလှုပ်ပြင်မယ်ဒါဘက်အာယုံဆိုင်စေချင်တယ်ဒီကောင်တွေစီကအဲ့နေပြည်တော်မှာဖြစ်တာတွေပြက်တာတွေလုံးဝအာယုံမဆိုင်ပါနဲ့မင်းအောင်လည်းမရှိတဲ့နောက်တစ်ယောက်ကမင်းအောင်လိုက်ပါပဲဒီအတိုင်းပဲလာလိုက်မယ်အဲ့အထဲမှာဒီအခုလက်ရှိဘင်္ဂလားဒေ့ရှ်လိုမျိုးအာကောင်းမွန်တဲ့တက်မတော်ခံနေပြီးတော့လောက်ပြီးတဲ့ဆိုတော့တမျိုးပေါ့ကျွန်တော်တို့ကအစောတကြီးအရင်တလူနဲ့ဟာအောင်မြင်ပြီးတော့အဲ့ဒါတွေအခုဖြစ်နေကြတာကိုဟိုကျွန်တော်သဘောမချဘူးအဲ့ဒါမျိုးတွေကိုခေါင်းနဲ့စိတ်မထည့်ပါနဲ့ကျွန်တော်လှုပ်ရှားရှိတာအများကြီးလှုပ်ရပါအောင်မယ်အများကြီးဤကျွန်တော်တို့တွေတက်ခါရပါမယ်ကျွန်တော်တို့လိုချင်တာရဖို့တော့ကျွန်တော်တို့ကိုယ်တိုင်ကိုယ်အလုပ်လုပ်ရပါမှာအဲ့ဒီသတင်းတွေမှာမစီမျောစင်ချင်ပါဘူးအဲ့ဒါလေးကိုစီတင်တာလဲကျွန်တော်ဒီချတင်တာလပြောတာပါဒီလောက်နှစ်ပေါင်မြန်မာဆိုတာတိဆောက်လာတဲ့စစ်တပ်ပြဆောက်ချင်းမပြဘူးခင်ဗျားတို့ပုံမနေနဲ့အဲ့ဒီကောင်ဆင်းသွားတဲ့နောက်အကောင်ကမင်းအောင်လာတဲ့ဆိုးဖို့ပဲရှိတယ်ကောင်းမှုမရှိဘူးအဲ့ဒါလေးတော့သဘောပေါက်ကြပါလို့အဲ့တော့ကျွန်တော်ကိုလက်မင်းတဲ့လူတွေကိုကျွန်တော်ခုနကလည်းပြန်ဖြေထားတာလည်းရှိပါတယ်ကျွန်တော်ကတော့မထင်ဘူးလို့ဖြေတာပါလေဖြစ်ခဲ့တော့ကောင်းတော့ဗျာကျွန်တော်ကတော့ရာခိုင်နှုန်းများစုမထင်ပါဘူးသူတို့အချင်းချင်းမင်းအောင်လိုင်းကြောင့်သူတို့နစ်နာနေတယ်သူတို့ပြေးဖို့အတွက်မြေမရှိဘူးသူတို့တိုက်ခိုက်တာတွေမအောင်မြင်ဘူးအဲ့အတွက်သူတို့ကနေတော့ထွက်ပေါက်ပမှန်ကကောင်ရှာတွေ့တော့တမျိုးပေါ့မဟုတ်ပင်နဲ့ငါကလည်းငါအုပ်ချုပ်မှဆိုရင်တော့မင်းအောင်လည်းထပ်ဆိုးဖို့ရှိပါတယ်အဲ့တော့ပြည်သူလူနေနဲ့ဒီသတင်းစကားတွေကြားပြီးတော့ဆန္ဒမစောချင်ဘူးအတွေးမမစေချင်ပါဘူးကျွန်တော်လက်ရှိလုံနေတဲ့အလုပ်ပေါ်မှာပဲမူတည်ပြီးတော့ပဲဒီအတိုင်းပဲသွားပါလို့ပြောစေချင်လို့ဒီဗီဒီယိုဖိုင်လေးကိုမအားရချာလုပ်လိုက်တာပါအားလုံးကျေးဇူးတင်ပါတယ်နေပြည်တော်မှာတော့အခြေအနေတော့ရှုပ်ထွေးနေပြီနေပြည်တော်မှာတော့ပြီးခဲ့တဲ့ရက်ပိုင်းကမင်းအောင်လိုင်းလောက်ကြံခံရတယ်နေပြည်တော်မှာရှိတဲ့ဘိုလ်ချုပ်တွေဘိုလ်မှူးတွေသူ့အတွက်နဲ့သူပေါ့နော်ဘယ်ဘက်ကိုပြေးရအောင်နိုင်ငံသားပြေးမဲ့အဖွဲ့ရလဲတတ်တတ်အထောက်ပြင်နေတဲ့အဖွဲ့ရလဲတတ်တတ်အဲဘယ်သူပြေးကဲရအောင်ဆိုတဲ့အဖွဲ့ရလဲတတ်တတ်ပေါ့နော်ဆိုတော့အဲ့ဒီလိုမျိုးနေပြီးတော့မှရှုပ်ထွေးနေရဘာကြောင့်လဲဆိုတော့မင်းအောင်လိုင်းအလုပ်ကြံခံရတယ်ဒါပေမဲ့အောင်မြင်လိုက်ဘူးပေါ့နော်ဆိုတော့မင်းအောင်လိုင်းကအဲ့ဒီလိုမအောင်မြင်အောင်လဲအရေးကြီးတဲ့နေရာတွေမှာသူ့လူတွေကိုတော်တော်များများအသာထိုးပြီးတော့မှထည့်ထားတယ်ပေါ့နော်အရင်တောင်ဝန်ထမ်းဆောင်နေတဲ့လူတွေနောက်ဆုံးပြတိုင်းမှုတွေကအသာပေါ့နော်ဆိုတော့သူ့လက်အောက်ခံသူ့အမိန့်ကိုနာခံမဲ့တိုင်းမှုတွေကိုသူထည့်ထားတယ်ပေါ့နော်ဆိုတော့အဲ့ဒီအနေအထားမျိုးလောလောဆယ်ဖြစ်နေဖြစ်နေတော့ဒီလောက်ကြံမှုကအဲမင်းအောင်လိုင်းကိုလောက်ကြံတယ်ဆိုတဲ့ကိစ္စအခုမှဖြစ်တာမဟုတ်ဘူး
ပြီးခဲ့တဲ့နှစ်ခါသုံးခါလောက်လည်းမြောက်လာမလုံချင်ဘူးဖြစ်ဘူးတဲ့တင်းနေလည်းထွက်ပါတယ်ပေါ့နော်ဆိုတော့အဲ့ဒီအနေထားမှာလည်းမအောင်မြင်လိုက်ဘူးဒီတစ်ခေါက်လည်းမအောင်မြင်ဘူးပေါ့နော်ဒါပေမဲ့ဒီတစ်ခေါက်ကထူးချက်ထူးဆန်းတာရှိတယ်အဲ့ဒါဘာထူးဆန်းတာအောင်ဆိုတော့တရုတ်ကိုယ်စားလှယ်ဗမာပြည်ကိုလာသွားပြီးတော့မှအခုဒီလောက်ချင်မှုဖြစ်တာပေါ့နော်ဆိုတော့တရုတ်ကိုယ်စားလှယ်ဒီကိုလာသွားတယ်လာသွားတော့အဲလာတဲ့အကြောင်းရင်းရှိတယ်ပေါ့နော်ကျွန်တော်တို့ကတမန်ကရှန်ကကျွန်တော်တို့ကလာတယ်လို့ပဲကျွန်တော်တို့ထင်တာပေါ့ဗျာဒါပေမဲ့အဲ့ဒီလိုမဟုတ်ဘူးဘာလို့ဆိုတော့ပြီးခဲ့တဲ့လထဲမှာအဲဦးသိန်းစိန်အပါအဝင်ပေါ့နော်အဲဒီနိုင်ငံရေးပါတီ၄ပါတီလို့အဲ UGC လို့ပါလို့ပေါ့နော်တရုတ်ပြည်ကိုတွားကြတယ်အဲ့ဒီလိုတွားနေရင်တွားတဲ့အခါမှာတရုတ်သမ္မတနဲ့ဒီအဖွဲ့တွေနဲ့တွေ့တယ်တွေ့တော့ဦးသိန်းစိန်ကိုတရုတ်သမ္မတကမင်းအောင်လိုက်အတွက်အမှားစကားပါလိုက်တယ်အဲ့ဒါပေါ့ဆိုတော့စစ်ကောင်စီကိုဖျက်သိမ်းပြီးပြီးတော့ဦးသိန်းစိန်ကူးဆောင်ပြီးတော့မှဂျားပြတ်အစိုးရတရဖွဲ့သိမ်းပြီးဆိုတော့အဲ့ဒီစကားကိုအသေးချာမှားလိုက်တယ်မှားလိုက်တော့ဦးသိန်းစိန်ကလည်းအဲ့စကားကိုမင်းအောင်လိုက်ပြန်ပြောတယ်တရုတ်ကတော့ဒီလိုဒီရောင်းမှားလိုက်တယ်ဆိုတဲ့အကြောင်းအဲ့ဒီလိုပြန်ပြောပြီးမင်းအောင်လိုက်ကအဲ့လိုပြန်ပြောတဲ့ဦးသိန်းစိန်နဲ့ဒီတောင်ရှိတဲ့ပုံကိုတချို့ကိုအဲ့ဒီအကြေကျုပ်ချလိုက်တယ်သူတို့နေမှာပေါ့နော်အဲဟိုလာတရုတ်လို့တော့မထုတ်ထုတ်မပြောဘူးပေါ့ဒါပေမဲ့အပြင်နဲ့အဆက်တွေဖြတ်လိုက်တာပေါ့ဗျာဆိုတော့အဲ့ဒီအနေအထားမျိုးလှုပ်လိုက်ပြီးတဲ့အခါကျတော့သူ့ကိုယ်သူနိုင်ငံတော်တံတားခန့်အပ်လိုက်တယ်ဆိုတော့ဒါတရုတ်ကိုတော်တော်ကြီးကိုစိတ်ပြက်သွားစေတဲ့အချက်ပေါ့ဗျာဆိုတော့တရုတ်ကဒီစစ်ဗမာပြည်မှာစစ်တပ်ရှိနေမှာရမယ်တရုတ်ရဲ့အတွေးကဘာလို့လဲဆိုတော့သူ့ရဲ့အကျိုးစီးပွားကိုစစ်တပ်နဲ့သူကပေါင်းပြီးလုပ်ပြီးတော့မှတချို့အကျိုးစီးပွားတွေအဲတရုတ်ရဲ့အကျိုးစီးပွားတွေအကုန်လုံးပါပဲတချို့မဟုတ်ဘူးစစ်တပ်ကကာဝယ်ပေးနေတာဘယ်ခေတ်ကိုရောက်ရောက်စစ်တပ်ရှိနေတရုတ်ဘုမာပြည်မှာစီးပွားရှာလို့ရတယ်ဆိုတော့အဲ့တော့ကြောင့်လို့လောလောဆယ်မင်းအောင်လိုင်းသွားနေတဲ့လမ်းကြောင်းကစစ်တပ်တစ်ခုလုံးမြောင်းထဲကိုရောက်တော့မဲ့လမ်းကြောင်းကိုသွားနေတာဖြစ်တယ်နော်ဆိုတဲ့အခါကျတော့တရုတ်ကမင်းအောင်လိုင်းကိုဖယ်ပြီးတော့စစ်တပ်ကိုပြန်ပြီးတော့မှအဲနည်းနည်းဟို supporting ပေးပြီးတော့မှထူထောင်မှုပေါ့နော်အခုလောက်ကြီးခွေးရှုံသွားရှုံရှုံနေတဲ့အနေအထားမျိုးကြီးမဖြစ်အောင်ပါတော့အဲ့ဒီလိုမျိုးသူကရည်ရွယ်တယ်တစ်ဖက်မှာကလည်းဒီမင်းအောင်လိုင်းရဲ့စစ်တပ်ကတိုက်တိုင်းရှုံးနေတဲ့အနေအထားမျိုးပေါ့နော်ဆိုတော့တပ်ပြုံးညီနောင်တို့တောင်မှစိုးဝင်းနဲ့မင်းအောင်လိုင်းကိုခေါ်ကြတာ哦သူတို့တပ်ထဲမှာဆိုရင်တပ်ပြုံးညီနောင်လို့ခေါ်ကြတယ်တပ်လည်းပြုံးနေပေါ့ဆိုတော့အဲ့ဒီအနေအထားမျိုးဖြစ်နေတော့တရုတ်ကမြန်မာအရေးကိုစွဲတင်ဖို့သူကစစ်ရေးနဲ့မဖြစ်နိုင်တော့ဘူးစစ်ရေးရမင်းအောင်လိုင်းကတိုက်စစ်တိုက်တဲ့အနေအထားမှာနိုင်နေရဲ့အနေအထားမျိုးရှိလို့နိုင်ငံတော်အာဏာကိုထိန်းချုပ်ထားနိုင်မယ်ဆိုတော့အတင်းသားကြံမျိုးတရုတ်မှာမရှိတော့ဘူးအဲ့ကြတော့နိုင်ငံရေးရပတ်ပြီးရောဝင်မယ်ဆိုတော့စစ်ကောင်စီဆိုတဲ့အာဏာသိမ်းထားတဲ့အနေအထားမျိုးကိုတော့ကဘာကလည်းလက်ခံမှာမဟုတ်ဘူးသူမသာကိုအာတုပလိုမျိုးဖြစ်နေတဲ့အာရှနိုင်ငံတွေကတော့လက်ခံမှာမဟုတ်ဘူးလို့ပေါ်ပေါ်တင်တင်ဆက်ဆံလို့မရဘူးပေါ့ဗျာဒီနေ့ခေတ်ကဘာမှာအခုလိုမျိုးပြောလို့ဟိုဓမြလိုလိုတခိုးလိုလိုနဲ့ဟိုနိုင်ငံတော်အာဏာကိုယူထားတဲ့လူဘယ်သူမှအဖက်မလုပ်ဘူးနိုင်တော့ကြောင့်လို့အဖက်လုံးမဲ့နီလန်းရအောင်တော့ဂျားပြတ်အစိုးရကြပြအစိုးရဆိုတာစစ်အာဏာသိမ်းတဲ့ကောင်လည်းမဟုတ်တော့ဘူးပေါ့နော်အဲဒါပေမဲ့ဒီမိုကရေစီအစိုးရလည်းမဟုတ်သေးဘူးဆိုတော့ဒီပြီးခဲ့တဲ့ဖြစ်ခဲ့တဲ့ပဋိပက္ခကိုကျွန်တော်တို့ကဖြေရှင်းပေးပါမယ်အဲကျွန်တော်တို့ constitution ရေးဆွဲပါမယ်အဲဒါတော့ကျွန်တော်တို့ဟိုထားပါနော်ရွေးကောက်ပွဲတရားမျှတတဲ့ရွေးကောက်ပွဲတစ်ခုကျွန်တော်တို့ဆောင်ရွက်ပေးပါမယ်ဆိုပြီးတော့မှဂတိကဝတ်ပေးပြီးတော့မှကြပြအစိုးရတရားကိုတတ်ခိုင်းတာအဲဒီလိုမျိုးတက်လာတဲ့အခါကျရင်စေအနာတင်လာတဲ့ကောင်မဟုတ်တဲ့အတွက်ကြောင့်မလို့ကဘာလည်းသူ့ကိုသွားပြီးတော့မှပြည့်ပြည့်ခါကဆက်ဆံလို့မရဘူး။သူကဘာလို့ဆိုတော့ဒီမိုကရေစီစနစ်နဲ့ဆက်သွားမဲ့ရွေးကောက်ပွဲတွေအခြေခံဥပဒေတွေအတွက်သူကအမကန်ချက်ပေးပြီးသူကတက်လာဆိုတော့သူ့ကစစ်ကောင်စီလိုတော့ပြည့်ပြည့်ခါခါကြီးလုပ်လို့မရတဲ့အနေထားပေါ့။တရုတ်ကအဲ့အကွက်ကိုရွှေ့တာ။တရုတ်ရွှေ့ရင်လည်းအကွက်ကအဲ့အကွက်ဆိုတော့စစ်ရေးရမနိုင်တော့နိုင်ငံရေးရသူကအဲ့လိုရွှေ့ရ။ခတ်တာဟိုလရအဲ့လောက်တည်းနားမလဲဘူး။နားမလဲဘူးသူ့မှာဇောနားလဲရင်လည်းနားလဲမှာပေါ့ဗျဇောကကန့်နေအဲ့ဒါပေါ့ဆိုငါဖြစ်အောင်လုပ်ပြမယ်ပေါ့လားငါကုငါတမရသူကတမရယူရလဲယူနေလေတော့ဆိုတော့အဲ့လိုအနေထားမျိုးနဲ့ဆိုတော့တရုတ်ရဲ့ခုနကဂိုက်လာရင်သူကစန့်ကျင်လိုက်စန့်ကျင်လိုက်တော့တရုတ်ကိုယ်စားလှယ်ကဗမာပြည်ကိုကိုတိုင်လာပြီးတော့မှမင်းအောင်ဝန်နိုင်ပြီးတော့လာဆိုတော့မင်းအောင်နိုင်ကိုမင်းစင်ပေးဦးသိန်းစိန်တက်မယ်ကြားပြဆိုရဖွဲ့တော့မင်းအောင်လိုင်းအကယ်ဟုတ်ကျွန်တော်လို့လုပ်ပေးမယ်လုပ်ပေးမယ်ဆိုရင်ကျွန်တော်ရဲ့လုံခြုံရေးဘယ်လိုတောင်းရည်မှာတော့ပေါ့ဆိုတော့သူကသူ့ရဲ့လုံခြုံရေးလောက်ကြီးကြီးနိုင်ငံအတွက်အရေးကြီးနေတဲ့အချိန်သူတို့အလေးနက်ထားတဲ့စစ်တပ်ကြီးပြတ်တော့မဲ့အနေထားမျိုးကိုသူ့ခေါင်းထဲမှာမရှိဘူးသူ့ခေါင်းထဲမှာရှိတာကသူ့မိသားစုနဲ့သူ့ရဲ့လုံခြုံရေးဘယ်လိုတောင်းရည်မှာအောင်ဆိုပြီးတော့မှတရုတ်နဲ့ဆွေးနွေးတယ်ဆိုတ
တွင်းနေတော့တယောက်ကတော့စိတ်ပြတ်သွားစိတ်ပြတ်သွားတဲ့အခါကျတော့အဲ့ဒါကိုအဖြေမပေးဘူးတယောက်ကဒါကျွန်တော်ဆုံးဖြတ်လို့ရတဲ့ကိစ္စမဟုတ်ဘူးပေါ့ဗျာသူအထက်အဆင့်သူတယောက်တံမရနဲ့တိုင်းမင်းမှာပေါ့နော်ဆိုတော့အဲ့ဒီလူမျိုးပြောတယ်ဒါပေမဲ့သူကောင်ထပ်ပြီးဖိအားပေးအဲ့ဒါပေါ့ဆိုတော့မင်းဒီတိုင်းလာဆက်ပြီးတော့မှသွားနိုင်မယ်ဆိုရင်နောက်3လလောက်အတော်အတွင်း3လလောက်အတော်အတွင်းမန္တလေးကြွားနိုင်တယ်ဆိုတော့မန္တလေးကိုငါတို့အာမခံချက်မပေးနိုင်တော့ဘူးဆိုတော့မန္တလေးကိုတိုက်နေတဲ့အဖွဲ့တွေကများသောအားဖြင့်တရုတ်နယ်စပ်ကနေပြီးတော့မှကြောထောက်နောက်ကနေတိုက်နေတာဆိုတော့အဲ့ဒီအနေအထားမျိုးတရုတ်ကိုချင်းချောက်သွားတယ်တရုတ်ကမင်းအောင်လာချင်းချောက်သွားချင်းချောက်သွားပြီးတော့မန္တလေးက3လလောက်အတော်အတွင်းကြွားနိုင်တယ်ပေါ့နော်ဆိုတော့ကြမဲ့အနေအထားကျွန်တော်တို့အားလုံးမြင်ရရပြီလေဗျာတော့ပြီးခဲ့တဲ့ရက်ပိုင်းကတော့နှစ်ထိုးကြီးနထိုးကြီးဆိုတာကွင်းပြင်ကြီးမှာတိုက်ရတဲ့ဆင်ရှုံးတယ်ဒီကောင်နေဆိုတော့ဒီကောင်ကျွန်တော်တို့ရသွားပြီဒါအားလုံးသိပြီလားအမေတပိတ်ချင်းเนาะပြီးတဲ့ခါကျတော့ကျွန်တော်မတ်ရရဟိုဘက်ကအပေါ်မှာမိုးကုတ်ဟုတ်တယ်เนาะဆိုတော့ဟိုဘက်ကနည်းဆက်သွားလိုက်မိုးမိတ်ပေါ့เนาะကြောက်မဲတီဘောတီဘောလည်းကြာသွားဆိုတော့မန္တလေးကိုအကုန်ဝိုင်းထားပြီးသားနေတာဖြစ်နေဒီကောင်ကိုအလလုံးစပဲပြောတာမဟုတ်ဘူးဆိုတော့အဲ့ဒီနေထားမျိုးရှိတဲ့ခါကျတော့ကမန္တလေးကြားလို့မယ်ဆိုတဲ့အကြောင်းတရုတ်ကပြောတယ်အဲ့ဒီလိုကြားမယ်အနေထားမှာလဲသူ့ဘက်ကဘာမှကူညီမှာမဟုတ်တော့စစ်ကောင်စီကိုပေါ့နော်ဆိုတော့ဒါပေမဲ့မင်းအောင်လိုင်ကတော့ပြောဆိုရင်တော့အတိကောက်ကအဝင်နဲ့ပဲအဲ့ဒီလိုအနေထားမျိုးကိုကျွန်တော်တို့လိုလူတွေတောင်သုံးသပ်နိုင်တယ်ဆိုရင်ဗျာစစ်တပ်ထဲမှာသူ့အနီးကပ်ရှိနေတဲ့လူတွေသုံးသပ်နိုင်တော့အထုပ်တပြင်းပြင်းဖြစ်နေဟုတ်ပြင်ကွင်းတွေကတပ်မိသားစုတွေကမန္တလေးကိုမရွှေ့ဘူးသူတို့ပြေးတဲ့အခါကျတော့မန္တလေးကိုကြော်ပြီးနေပြီးတော့နဲ့ဟုတ်ဝေါ်ထောက်ရွှေ့တယ်ရန်ကုန်ကိုရွှေ့တယ်ဆိုတော့မန္တလေးကအကြတော့ထားပြီးသားလို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်ဆိုတော့တစ်ဖက်ကပြန်ကြည့်တော့လေစစ်ကောင်စီမှာမင်းအွန်လိုင်းဥတောင်းလူတွေသူ့တပ်သားတွေကစစ်တိုက်ရှင်စိတ်လုံးဝမရှိတော့ဘူးဆိုတော့ဘယ်စခန်းကုန်းလေးမှာ PDF ကတနက်ဖောက်လိုက်တော်လိုင်းရသူကတနက်တစ်ချက်ဖောက်တာနဲ့အဲ့စခန်းကုန်းကကြောက်ကြောက်ဘာဖြစ်လို့ဆိုတော့စစ်သားတွေကတိုက်ဖို့အတွက်ကိုတိုက်လို့နိုင်ရောလေသူတို့ဘာအိပယ်မှလည်းမရှိအိမ်နဲ့မပြန်ရတယ်တော်ကြာပြီအိမ်နဲ့အဆက်အသွယ်မလုပ်ရတယ်တော်ကြာပြီသူတို့ကိုသူတို့ဘယ်ဘွားရောက်နေမှမသိရလဲတော်တော်ကြာတဲ့အနေအထားမျိုးဖြစ်ဒီစကန်းကိုထိန်းထားနိုင်လို့လည်းဘာအိပယ်မှမရှိတော့ဆိုတဲ့အခါကျတော့သူတို့အနေနဲ့စဉ်းစားမှာဘာအောင်ဆိုတော့အလံမြူထောင်ပြီးတော့မှအသက်ချမ်းသာရအောင်သွားမလားဒါမှမဟုတ်ဘူးဆိုရင်လက်နက်နှစ်လက်သုံးလက်လောက်ယူပြီးတော့မှဟိုဘက်မှာဟိုဥစ္စာပေါ်တော့ PDF ကျွန်တော်တို့တော်လိုင်းအဖွဲ့တွေဘက်မှာလာပြီးတော့မှလက်နက်နဲ့တကွာလင်းဝင်မင်းကိုပါတယ်ဆိုတဲ့ဂုံပုတ်လေးကိုယူမလားအဲ့တော့မဟုတ်ဘူးဆိုရင်ဟိုဘက်လည်းမသွားချင်ဒီဘက်လည်းမသွားချင်ပေါ့နော်ဆိုပြီးတော့မှဟိုကိုလို့ယုံဖတ်ပြီးမှလာဒါပဲစဉ်းစားတော့ရတာသူတို့ရဲ့လွတ်မြောက်တာလွတ်မြောက်ကြောင်းမှာဒါပဲရှိတော့တယ်ဆိုတော့အဲ့ဒီလိုအနေထားမျိုးဖြစ်လာတဲ့အခါကျတော့စစ်ကောင်စီအနေနဲ့တိုက်တိုင်းရှုံးနေတော့မှာပဲဘာလို့လဲစစ်သားတွေမှာစစ်တိုက်ရေးတွေးခေါ်ရှိတော့စစ်တိုက်ရှင်တွေရှိတော့စစ်တိုက်နိုင်တဲ့ခေါင်းဆောင်မျိုးသူတို့ယုံကြည်ကိုးစားရတဲ့ခေါင်းဆောင်မျိုးပေါ့နော်မရှိတော့ဆိုတော့တေချာဘောက်ကတော့မင်းအွန်လိုင်းကိုမလဲရင်စစ်တပ်ကကျွန်တော်တို့ထင်တဲ့ထင်တာထက်ကိုအချိန်တိုတိုအတွင်းမှာပြုတ်လဲသွားတော့မယ်စစ်တပ်ကဆိုတော့မန္တလေးကိုလည်းကျွန်တော်တို့တရုတ်ကတော့ warning ခေါ်သွားတာ3လပေါ့နော်ဆိုတော့ကျွန်တော်တင်တဲ့အဲ့ဒီ3လအတော်အတွင်းမှာကျွန်တော်တို့ရကိုရမဲ့နိုင်တဲ့အနေအထားရှိတယ်ဝိုင်းနာပြီးသားတဲ့အနေအထားလည်းဖြစ်နေပြီဆိုတော့မန္တလေးမှာရှိတဲ့ဒီရုံးတွေကိုဆိုရင်လိုအပ်တဲ့စာရွက်စာတမ်းတွေကိုရွှေ့ဖို့အတွက်ကိုအမိန်တွေတောင်းမှာသူတို့ဘက်ကလှည့်ဝတ်ထုတ်တယ်သူတို့ရှိရလှည့်ဝတ်ဆိုရင်ခက်တက်မှတော့ဖတ်လို့ရဒါလည်းခင်ဗျားတို့ပြောပြဆိုတော့အဲ့ဒီအနေအထားမျိုးရှိလာတဲ့အခါကျတော့လောလောဆယ်ဒီတရုတ်ကအဲတရုတ်ကိုလည်းပြန်သွားပြီးတော့မင်းအောင်လိုင်းလောက်ကြံခံရတဲ့ကိစ္စကနောက်ွယ်ကလက်တွေကတခြားလူတော့မဟုတ်ဘူးတရုတ်ပြန်မှာကျွန်တော်တို့ဘက်ကမင်းအောင်လိုင်းကိုမလောက်ကြံဘူး။ဘာကြောင့်မလောက်ကြံဘူးတုံးဆိုတော့မင်းအောင်လိုင်းကိုကျွန်တော်တို့အရှင်မဲ့လို့ရတယ်။ဒီကောင်တာဝန်ခံရမဲ့ဘဝကြီးအများကြီးရှိတယ်။ဆိုတော့ဒီကောင်ကိုကျွန်တော်တို့ကအရှင်ရမှာဖြစ်မယ်။လောလောဆယ်မင်းအောင်လိုင်းရဲ့လောက်ကြံခံရမှုမှာနောက်ွယ်ကတရုတ်ကံတရုတ်ဖြစ်ဖို့ရတယ်။ဒါပါ။ဒါလေးလာပြောတာ။ကမြောက်ဒီဝါရှိတဲ့နေရာကိုဝါလက်နက်ကိုင်ဖွဲ့ရှိတဲ့နေရာကို MMD ရို TNL လေးကကမြောက်တန်းတန်းနဲ့ပြစ်ကြည့်လိုက်ပြန်ပြစ်ပါပြန်ပြစ်ပါကဲလက်ရှိဒီ MMD ရို ဝါရို အပြင်ကျွန်တော်တို့ဒီ TNL လေးတို့ဆိုတာကတေယုတ်ကြီးရဲ့မွေးစားသားပဲတေယုတ်ကြီးကဒါကိုကျွန်တော်တို့ဒီမြောက်ပိုင်းအေရီးယားကိုဘာဘာဆောင်ဖြစ်ပဲသူတို့ကတိဆောက်ခဲ့တာဗျလက်ရှိဒါတေယုတ်ကြီးကကျွန်တော်တို့တေယုတ်ကြီးကစားရအောင်ဗျတေယုတ်ကြီးကမြန်မာနိုင်ငံနဲ့ပတ်သက်ရင်လုံးဝရိုးသားမှုမရှိဘူးကျွန်တော်တို့မြန်မာနိုင်ငံနဲ့တရုတ်ဆိုတော့ကကျွန်တော်မရှိမဖြစ်ပဲဒါကျွန်တော်တို့တကယ်ဒါညီကိုတွေပေါ့ဗျာညီကိုတွေပဲဒါကြောင့်ကျွန်တော်ရွှေမျိုးပေါက်ဖို့ဆိုတော့အခြေအနေအမြင်ပေးထားတာရွှေမျိုးပေါက်ဖို့ပေါ့ဗျာဝါအဖွဲ့ကဝါအဖွဲ့ကဒီလာရှုံမျိုးရောက်လာတယ်လာရှုံမျိုးရောက်လာပြီးတော့ဒီတက်မလို့နဲ့အတူ
နေမြေလုံကြုံရေးကိစ္စတွေဆောင်ရွက်နေလို့သိရတယ်ဒါတော့ဗျာကျွန်တော်တို့ဒီဝါကိစ္စအဓိကတနည်းအားဖြင့်ဒီတက်မတော်ကိုစေရေးကူညီပေးတာပါဗျာပွင့်လင်းပြောရရင်တက်မတော်ကိုစေရေးကူညီပေးတာပေါ့ဒါတိတ်ကိုကျွန်တော်ကောင်းတယ်အဲ့တော့ဝါဖွဲ့ရဲ့ဒီလိုမျိုးကျွန်တော်ဆောင်ရွက်ပေးမှုကိုကျွန်တော်တို့ဒီနိုင်ငံသားတယောက်အနေနဲ့ဒါဝမ်းသာတယ်ကြိုးစိုးတယ်ဝါတွေမူလအတိုင်းနေရာတိုင်းပြန်ထားဝါတွေမူလနေရာတိုင်းပြန်သွားအခုကခင်ဗျာဘလောက်မှရိုင်းလဲဆိုရင်အဲ့ညီရန်ဆိုတဲ့ကောင်YouTube SN ညီရဆိုတဲ့ကောင်လာချိုးမှရှိရဆက်ဆံရုံနဲ့မှာခင်ဗျာ Wi-Fi လာတော့လို့ရပါတယ်နော်ဟာခင်ဗျာဆော့ပေါ်ဒင်းဆော့ကနေသူရုံးလာပြီ Wi-Fi လာတော့လို့ရပါတယ်အဲ့မဲ့ဒီနေ့မှာ Wi-Fi လာတော့လို့တရားရှိပါတယ် line နဲ့ကြပါဟာဟာခင်ဗျာသူတို့နေရာမနေရာမဟုတ်ဘူးလေဟာသူတို့ data သူပြန်နေလေဟာရှမ်းမြောက်တိုက်ပွဲကပြီးသွားပြီရှမ်းမြောက်ရှမ်းမြောက်ရဲ့တော်မီကငြိမ့်သွားပြီဘာမှပြက်ဒီမင်းတို့ဘယ်ပြေးပါလဲမင်းတို့ပြေးမဲ့နေရာမှာမင်းတို့ရှာလာကြလမ်းနဲ့ချပြီးအလင်းဝင်ပါလားအပေးခံပါလားဒါပဲရှိတော့တယ်ဘာမှပြေးရတယ်မင်းတို့လမ်းနဲ့ချပြီးအညံ့ခံပါလားအပေးရောက်ထမလားနှစ်နည်းပဲရှိတော့တယ်အပေးရောက်ထမလားအညံ့ခံပါလားနှစ်နည်းပဲရှိတော့ဘာမှပြက်ဒီငါတို့ဘယ်မှမပြေးဘူးနော်ငါတို့ဘယ်မှမပြေးဘူးဒါရောက်တဲ့နေရာမှာမင်းတို့သတင်းတက်လိုက်တာလေးကိုစီတီဖျက်ရတယ်ပြကျွန်တော်ဒီချိန်မှာကျွန်တော်တို့အောင်လန်တလူလူနဲ့ကျွန်တော်လွတ်နေရမှာအောင်လန်လွတ်နေရမှာကျွန်တော်တို့ဒီချာ1နဲ့ကြေကွဲနေရမှာအချိန်မဟုတ်ဘူးဗျကျွန်တော်တို့အခုကဗျောင်းပြန်ဖြစ်နေပြီကျွန်တော်ကဒီချာအောင်လန်လွတ်နေရမှာအချိန်အခုကကျွန်တော်တို့အောင်လန်မလွတ်နိုင်ဘူးအောင်လန်မလွတ်နိုင်ဘူးကျွန်တော်တို့တော်တော်လေး1နဲ့ပူဆွေးနေရတယ်ဗျအော်အော်ဘာမှပီဒီအတီးရခင်ဗျရောရောပြီးရဒါနိုင်ငံပြဿနာအာစစ်ကောင်စီဖြုတ်ချမယ်မသိဘူးခင်ဗျတက်ချုပ်ကြီးကအကမတက်ဆုပ်ကြီးရပဲခင်ဗျာဟိုဆေယောကနေပြေးရတော့မှလို့ရုရှားကိုပြေးရတော့မှလို့ဘယ်လိုလုပ်တာတက်ဆုပ်ကြီးရပဲပြေးပါအောင်ပြေးဖို့တောင်ခင်ဗျာလေနေပဲစင်စင်ထားသလိုအဲ့ဒီလိုနေဖြစ်နေတာကဲတိုက်ပွဲချင်းနေရပြီးသွားပြီမင်းတို့တက်လို့လုပ်နေဒါအကုန်ပဲလို့ထင်သွားရင်ထင်သွားလက်ရှိသူတို့ထင်နေရပါဗျထင်နေကြတာမင်းတို့တက်လို့လုပ်နေတဲ့ဒါအကုန်မှာပဲကွာဖြစ်နေတယ်ဗျကျွန်တော်တို့ကအဲ့တော့တဘုံကအစိုးရဖြစ်ပြီးအစိုးရကတဘုံလို့ကျွန်တော်တို့ဟိုတမုတ်ချင်းတော့ကျွန်တော်တို့ကမခံနိုင်ဘူးဗျအစိုးရဆိုအစိုးရတော့မမထန်တယ်တနက်နဲ့တုတ်ပြန်တနက်နဲ့လက်နက်ကြီးနဲ့တုတ်ပြန်တယ်လက်နက်ကြီးလောက်ရမယ်ဗျအခုကကျွန်တော်တိုင်းစစ်တာနာရုပ်တွေတာခင်ဗျာလက်နက်ကြီးနဲ့အပြစ်ကန်နဲ့တိုင်းစစ်တာနာရုပ်တွေကြားတယ်ဒါဆိုရင်နံပါတ်1 NUG အုပ်စုတွေအော်နေတဲ့ရှာမခစစ်တာနာရုပ်ကြီးရပြီရမခစစ်တာနာရုပ်သိမ့်ပိုင်နိုင်ပြီအော်ຫນွေဦးတော်တိုင်းအော်တော့မယ်ဆိုတာဥပမာပြရရင်တော့ရောက်နေချင်းနေပါပဲအဲ့တော့ဗျာခင်ဗျာရှင်းတယ်ပြီးသွားပြီပြီးသွားပြီခင်ဗျာဗမာဗရက်တွေခင်ဗျာပလိုင်းနဲ့ကောက်ထိုက်ပြီးတော့ခင်ဗျာခြေတော်နှစ်ချောင်းကင်ပြီးတော့ခင်ဗျာတက်ပင်တက်ကုန်နဲ့ပြေးလိုက်အောင်ပဲဗမာဗရက်တွေဗမာဗရက်တွေထွက်ပေါက်မရှိတော့ဘူးတက်မလို့မှလည်းထွက်ပေါက်ရှိတယ်တော့လက်ရှိကဗိုလ်ချုပ်စော်မင်းတို့ပြောသလိုပဲဗျာအရင်တော့ကျွန်တော်တို့ကဒီဟာဒီတိုင်းသားလက်နက်ကိုင်အဖွဲ့တွေဌာနချုပ်တို့ခလုတ်တစ်ချက်နှိပ်အောင်ပဲလို့ပြောတယ်လက်ရှိတော့ကျွန်တော်ဒီတိုင်းစစ်တာနောက်ရောက်တာကြာသွားတာခလုတ်ကမပွင့်သေးဘူးခလုတ်မပွင့်သေးဘူးအဲ့လိုအခြေအနေရှိတယ်ခလုတ်ကဘယ်အချိန်မှပွင့်မလဲတော့ကျွန်တော်မသိဘူးဗျ။เนาะကျွန်တော်တို့ကဟိုဘယ်အချိန်မှပွင့်မလဲပေါ့ဗျာကျွန်တော်ကမေးကြည့်ဘယ်အချိန်ပွင့်မှာလဲဘယ်အချိန်နှိပ်မှာလဲပေါ့ကျွန်တော်အဲ့လိုမေးရမယ်ဒီဒါဖြစ်နေပြီဗျ။အော်ကျွန်တော်တို့အစိုးရကိုပြေးပါပြီ။ကျွန်တော်တရင်ကနေတင်အစိုးရအဖွဲ့ကြီးကခေါင်းဆောင်နေပေါ့အစိုးရအကြီးကြီးတွေမမြင်ပါဆိုလို့ကျွန်တော် Viber group ကနေလှမ်းပြီးတော့ရေးပြီးပို့ထားလိုက်တယ်။တရင်မှပြညာရေးအဖွဲ့နဲ့ဇဂိုင်းတိုင်းဒေသကြီးအစိုးရဘက်ကမေးမြန်းမှုဖြစ်ပါတယ်။ဒီကနေ့မနက်စတိုင်းချင်းကမှာစကန်နေတဲ့မြောင်မြို့မြောင်နဲ့သုံးပိုင်ကအကွာဇီယကုန်းရွာမှာ PDF ဖွဲ့တွေစုပေါင်းနေပါတယ်မြောင်ဝန်တိုင်းဖို့ရှိပါတယ်နံပါတ်1အနေနဲ့စကန်နေတဲ့အစိုးရဖွဲ့အနေနဲ့ဒီမြို့မှာရှိတဲ့ပြည်သူတွေတိုက်ပွဲဖြစ်လာခဲ့ရင်အချိန်မီရွှေ့ပြောင်းပေးဖို့ပြင်ဆင်ထားပါသလားဒီမြို့ကနေပူပန်နေမှုကိုအစိုးရအနေနဲ့လုံခြုံရေးအပအခင်ချက်ပေးနိုင်ပါသလားပေါ့အစသဖြင့်ကျွန်တော်တို့မိကုန်းနှစ်ခုမေးထားတယ်ဖြေတော့မဖြေဘူးကျွန်တော်တို့တို့သိဖို့တော့အသိပေးပြီးပါကျွန်တော်တို့ကိစ္စသူတို့ကိစ္စကျွန်တော်တို့ကျွန်တော်တောင်းကျွန်တော်ကြည့်တယ်ကျွန်တော်တို့ဒီကနေ့ရမကတမိုင်းကကျွန်တော်တို့တားစင်မြေဆက်ဂုံယူပြီးပြောနေရမယ်တမိုင်းပဲဒီရမကတိုက်ပွဲမှာပါဝင်တဲ့တပ်မတော်သားတွေမြန်မာနိုင်ငံတပ်ဖွဲ့ဝင်ပြည်သူစစ်တွေကလည်းနောက်တစ်ချိန်မှာငါတို့တိုက်ခဲ့တာဘလို့กว่าငါတို့တိုက်ခဲ့တာဘလို့กว่าသူရဲ့တားသမီးတွေရှင်းပြမယ်သူရဲ့ဆွေမျိုးတွေရှင်းပြမယ်တိတ်ကိုမုံမြတ်တဲ့တမိုင်းပဲဗျတမိုင်းကောင်းပဲရမကတမိုင်းဘယ်တော့မှမရိုင်းဘူးဘယ်တော့မှမရိုင်းဘူးပြကျွန်တော်တို့ဝမ်းသာတယ်ကျွန်တော်ဝမ်းသာတယ်เนาะအဲနောက်ရက်တွေမှာဆိုလည်းပဲရမကအချိန်တွေကပုံတရံမျိုးစုံတွေကျွန်တော်ဆက်ပြီးတော့မြင်ရမှာဖြစ်ပါတယ်ရမကဘယ်တော့မှမကြောက်ဘူးရမကဘယ်တော့မှမကြောက်ဘူးအရန်ကိုကျွန်တော်တို့ပ
ြောတယ်အခုကကျွန်တော်တို့ကဟိုကြည့်လို့မလောက်ဘူးဗျာရာမခါကြီးဆိုလဲကျွန်တော်တို့ကြားခဲ့တယ်ဗျာကြားခဲ့တယ်ဗောကျွန်တော်တို့ဒီလိုမျိုးတွေဒါနောက်ဆုံးအချိန်မြင်ရခြင်းဖြစ်ပါစေလို့ပဲကျွန်တော်တို့ဆုတောင်းပါတယ်အမရောတမိုင်းမှာလက်ဖြစ်ဆက်ဆက်ကျင်ဒီလိုရမကအတိုင်းဆိုတဲ့နေရာမျိုးကြီးတွေမှာပြောရအောင်ဒီဘောမင်းနဲ့ကာကျုံနေတော့တကန်းနဲ့ဖြစ်သွားပြီဗျဒီဘောမင်းကတော့ပြည်သူတွေအထီးမနာဘူးဗျဒီနော်ဒီရောဒီဘောမင်းတော့အခုကာကျုံကြီးနဲ့အကြမှာပြည်သူတွေကတော့အထီးနာတယ်ပြည်သူတွေရောတမရောမိသားစုတွေရောကြားတယ်မြေကြီးတော့မတ်စွာလေးဗျနော်လက်စိတ်မကောင်းဘူးဗျနော်ရမကအတိုင်းကာကျုံကြီးပဲပြောတော့မယ်ဗျနော်မာရဦးဇီယာဖျားတကာကြီးကိုပဲပြောတော့မယ်နော်မာရဦးဇီယာဖျားတကာကြီးယာယီတမတာကြီးအသက်ကဥသာကြီးမြန်မာနိုင်ငံဝန်ကြီးချုပ်ကြီးကာချုပ်ကြီးပဲဦးစဉ်ပြောတော့မယ်ဦးစဉ်တော့တက်မတော်ချင်းမြန်တို့တက်မတော်ထောက်ခံတဲ့လူတွေတက်မတော်ဝိုင်းရံတဲ့လူတွေကကာချုပ်ကြီးကိုစိတ်ကုံတော့မယ်ကာချုပ်ကြီးကိုစိတ်ပြက်နေပြီစိတ်ပြက်နေကာချုပ်ကြီးရဲ့လုံပုံကိုင်းပုံမာရဝိဇ္ဇာဖျားရကကြီးရဲ့လုံပုံကိုင်းပုံတွေကိုစိတ်ပြက်နေပြီတော်တော်ကြီးကိုစိတ်ပြက်နေပြီစိတ်ပြက်တဲ့အထက်မှာကျုပ်တို့ကလည်းထိတ်ဆုံးသွားပါတယ်နော်အဲ့တော့အောက်ကကိုတက်မတော်သားတွေရင်းရတာပိဆက်တာတွေကမတန်ဘူးလို့ပဲဦးစဉ်တုံးတက်ချင်တယ်ဒါဆိုရမကတိုင်းကြီးကြာပါလားရမကအတိုင်းကြီးကြတော့မို့စစ်တပ်ရဲ့ဂုံတိုက်ခါကြီးလုံးလုံးကိုမရှိတယ်လို့ကိုဖြစ်သွားတာ။တပ်မတော်ရဲ့ဂုံတိုက်ခါကြီးကိုကြပါလား။အဲ့တော့ကာချုပ်ကြီးအနေနဲ့ဒီချိန်မှာကိုယ့်ကိုထောက်ခံဝမ်းရံနေတဲ့လူတွေကကာချုပ်ကြီးပေါ်ဘူးဒီတိုင်းငင်းခံလိုက်မယ်တော့မထင်ကြနဲ့ဒီလူတွေကရမ်းစိတ်နာနေတယ်။ဘယ်လိုလုပ်မလို့ပြောတယ်လှုပ်တယ်လှုပ်တာလှုပ်လဲလှုပ်တာဘာလို့လှုပ်ပါလဲ။ဒီချုံကတော့ပြောတယ်။ဟာလှုပ်တယ်လှုပ်တာလှုပ်မှာမကြခင်ကြည့်ရမကြခင်အဲ့မကြခင်တိရမယ်တိရမယ်တို့တို့လည်းပါခဲ့လှုပ်မလားလှုပ်မလားလှုပ်မလားဟာတို့လေဟုတ်လားတို့လုံးလုံးလုံးနဲ့ဟုတ်လားကိုယ့်ဘက်ကလူချင်းခံလို့ဖြစ်နေပြီနော်ဒီစကားကိုနေကြည့်တော့မှပြောရင်လည်းကျိုးလည်းမန္တလေးပြန်ရောက်မှာမဟုတ်ဘူးဗျာ